ูจะยัดตัวเชนสูรุเชนไอ้มาเท้าเสาตีอะนี่ไม่ยัดตัวสามยัดเชนไอ้ตัวเชนกูจะยัดตัวเชนสูรุเชนปูใจเนียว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 มาตีอะสุดที่ที่ยัดตัวเชนในจารุเชนมันไม่ก้าตีอู่เชนป่ายเอาเต็มเยอะบ่เนาะปีว่าเรามาสูตัดแต่เจนอาจารย์ทั่วกูพี่ว่าเรามาจะมีนักคู่ปองพี่ก็ต้วยพี่ก็เลี้ยงพี่อ่ะป่ะเนาะเรียกค่ะสู้พ่วยมากงโลกะตันเดียบสุดแล้วสวยอ่ะเราอาตมี่อ่ะไอ้สวยลมอยู่ลิ้นเนี่ยหานี่ไอ้ลมลิ้นนี่สวยตาใจตาเล็กๆอย่างนี้สุดเพียงสวยจูตาสวยอ่ะเงยเลยอ่ะไม่สวยจูก็สวยสวยจูสวยอ่ะใจอ่ะสอไม่พี่อ่ะหาเนี่ยตมี่ไอ้นำมาตลอดเลยตะพอใจป่ะเนาะlooking night jago kidale nene pye san nya le ti ye po san nya so chin ya zan le su ye pye yo saung ne le su ye po di dai me so pwe yi ma le di dai me su ye chin yi be ai san nya ne tami ma ti ma chin ti po lo myu ti di pinya wo yu a me po no pye phyan we pi me lo sai ku tha ba ตะมี้นำเมียก็ซ้อมชุละซะลูกขอไปเออไอ้ตะชินนำเมียก็เมตตาเพียงมาละแซมเลยป่ะเนาะอะห่าก็ตะมี้ตลอดนี่ตีเย็นเลยอ่ะน้ำมาไม่เมยตาเพียงมาไม่เมยติเมียอยู่ๆๆชื่อตะชินนี่แหละตุ่ยเลยพี่อ่อไอ้ไม่เมยสาวแท้มาตลอดชื่อเนี่ยตุ๊ยาตีถ่ายเลยตุ่ยเลยป่ะก็สัวลีไอ้ตะชินสาตาลีเลยไจ่ตาအဲ့အရင်ဒီချင်းလို့တီးရပါတော့ဟုတ်ပြီးရတော့တစ်ပတ်နှစ်ပတ်သုံးပတ်လောက်နေတော့ပြီးပါတယ်အတီအစိုးကတော့နည်းနည်းအစိုးကတင်းနေအတွဲဆိုတာဆိုတော့တိတ်တော့မကြာလိုက်ဘူးပြီးတော့တင်းမှုအတွက်နည်းနည်းလေးပဲကြာသွားတယ်လေကျင်နေတယ်မိကတမီးမမွေးခင်နေရတီးရဆိုတော့အဲ့ငငယ်လေးတည်းကအဲ့6နှစ်မုံ9နှစ်ထဲရကိုတီးရင်နေတာမမေကိုလည်းမပြောရသေးရနဲ့အိမ်မှာနည်းနည်းကြာပြီးမမေတီးရရင်မမေစတင်နိုင်လိုက်နာတာနောက်မမေကတမီးတီးချင်တာကိုရိပ်မိသွားတာမသိဘူးတင်ကြည့်ရတင်ရတာလွယ်တယ်နဲ့မမေလေးနဲ့တက်တယ်နဲ့မှတ်နိုင်တယ်ဆိုတော့အိမ်မှာဆက်တင်ရင်တီးပြလာတာအခုတီးပေါ့တမီးလည်းဝါနာပါတယ်ပေါ့နော်တီးရတော့6နှစ်ဝါနာပါတာ9နှစ်ခွဲလောက်ပေါ့တချို့ကလေးဆိုရှင်လည်းအဲလိုဆက်နေရရင်အဲလိုမျိုးလည်းပဲတမီးလည်းအဲလိုမျိုးကိုလည်းတခုခုတီးချင်တယ်ဆိုတော့မမေအဝင်နေ့ဖြစ်တဲ့ဆောင်းပေါ့နော်မြန်မာဝင်နေ့ပေါ့မမေရဲ့ဆောင်းကြမှာမေကအဲ့မမေကိုတမီးမမေကတမီးဟွာ9နှစ်လောက်မှဟွာဆောင်းအလှူလောက်တာအဲ့ဒါကြောင့်လဲပူပါသွားပေါ့တမီးလဲကြီးတော့ရှင်အဲ့လိုမျိုးဝေမျှပဲပေါ့ဖြတ်နေပေါ့နော်အခုလဲဗီဒီယိုတိုလေးနေအဲ့လိုမျိုးလိုက်တင်ပြရအဲ့ဒီဟာတော့ပေါ့နော်မမေတင်လိုမျိုးတမီးအဲ့လိုမျိုးတခုခုတင်နေရရပြောတာအိမ်မှာဆိုရှင်လဲဖဖေးအားလို့ရှင်တင်တာအခုထိပဲငငယ်လေးတွေကအဲ့မှာဖဖေးကိုတင်တယ်ဖဖေးအလုပ်ပြီးပြီဆိုဖဖေးလာဖဖေးကိုတင်မယ်ဆိုပြအဲ့လိုသူများအဲ့လိုတင်မိလိုက်ရရင်ပျော်နေတာအဲ့လိုမျိုးကိုကြောင့်တက်ဝိုင်းရင်အဲ့လိုမျိုးပျော်တာပေါ့အားနဲ့မမကလည်းဗီဒီယိုလေးရိုက်ပြီးရောနဲ့ဝေးရသူလေးကြည့်လို့ရအောင်ပေါ့ဆိုပြအဲ့မှာနေပြမမေစပြောရနေပြီးတော့အဲ့လိုလုပ်ပြသွားတာဗီဒီယိုအခုထိရွှေလဲဆွဲရတော့အဲ့သမီးကအဲ့ရွှေလိုမျိုးလင်းတဲ့ဟာလေးအဲ့လိုလင်းလေးဆိုတာအားကြိုက်တာလက်လက်အယောင်လေးဆိုပြင်ဆွဲကြိုးတအားဆွဲရငယ်လေးကမမေဆွဲကြိုးရောက်ဆွဲဆွဲကြိုးဆွဲရကြရဆိုတော့မမေပြရဟာနဲ့တမီးအိတ်နံမဲတော်တော်လေးတဖို့ကြရပေါ့နော်အဲဂီတာလေးနည်းနည်းပြင်ဆက်ညလေးတီးရပေါ့ဆက်ညဆိုချင်းကဇန်းလေးဆိုရပြီးတော့စောင်းနဲ့လည်းဆိုရပေါ့ဒီတိုင်းမဲဆိုပွဲအိမ်မှာလည်းဒီတိုင်းမဲဆိုရချင်းကြီးပဲအဲဇန်းညနဲ့ဆက်ညကြတဲ့ဟိုလိုတချင်းနှစ်တချင်းတအားရောမြားသေးဘူးပေါ့နှုတ်နဲ့ဆိုရင်တော့ဖြည်းဖြည်းသမီးမတိမချင်းတီပေါ့အဲ့လိုမျိုးထိဒီပညာကိုယူရမယ်ပေါ့နော်ပြောဖြန့်ဝေပေးမယ်လို့စိတ်ကူးထားပါမမေလည်းပြောဘူးရယ်စောင်းပညာအများကြီးပဲလေးလာလို့မကုန်နိုင်ဆိုတော့သမီးလည်းတဖြည်းဖြည်းပေါ့နော်လေးလာလို့ရတဲ့လောက်ကိုယူရမယ်အဲ့ဒီဟာကိုလည်းသူများကြီးကိုလည်းဖြန့်ဝေပေးခြင်းနဲ့အဲ့လိုမျိုးရတဲ့လောက်ယူမယ်ပေါ့နော်အစရာကြီးပေါင်းစုံရတယ်YouTube မှာရှိ YouTube မှာလည်းရှိရပေါ့ Facebook မှာလည်းရှိရ YouTube မှာကြာတော့တင်းစုလွင်အင်္ဂလိပ်လိုပေါ့နော်အဲ့ဒီမှာမမေ playlist ထဲမှာဆိုတမေးတက်တက်မမေးတီးရတက်တက်ပြီးရင်တမေးတင်မိထားရတက်တက်ခွဲပေးထားရပေါ့နော် Facebook မှာကြာတော့ Sound တင်းစုလွင်ရေးချင်းမှု page ပေါ့နော်အဲ့လိုကြာကြည့်လို့
သမီးကပချီဆွဲရတယ်ပါနာပါပချီဆွဲတာနဲ့စောင့်တရတယ်ဆိုစောင့်တရတော့ပူဝါနာပါပေါ့နော်ဒါပေမဲ့ပချီကအဲ့လိုမျိုးကြောင်းပြန်လာလို့ရှင်စောင့်လေးကျင့်စာလို့ပူဝါရင်ပချီထိုင်ဆွဲနေတယ်အဝါနာတော့ပါတယ်ဒါပေမဲ့တိတ်မပါဘူးပချီနဲ့စောင့်တော့အဲ့နှစ်ခုပဲပေါ့ကြည့်လိုက်ပချီတင်းနဲ့လည်းဖွင့်ဟုတ်မလားသမီးကနိုင်နဲ့မထိုင်တာစောင့်လေးကျင့်နဲ့သမီးတို့တီးတန့်လုပ်ပြီးတဲ့စောင်းကြတော့အတန်ကစောင်းတီးရောအတန်ထွက်တာမကောင်းတော့အကြီးနဲ့တီးရောတခါကျလို့ရှင့်15မိနစ်ပဲတီးပြတယ်အဲဒါပေမဲ့မနေ့တကြိမ်ကြားမသွားခင်တကြိမ်ပြင်ကြားပြလိုက်တီးရညာအိတ်ခံတယ်တီးရပေါ့နော်လေးချင်းနိုင်လောက်တော့ကျင့်တယ်ပေါ့အားရင်အားတယ်လို့ပေါ့နော်တော်တော်တင်ပေးရကြောမမေပဲတင်ပေးရဟုတ်မမေပဲနောက်ဆရာကြီးရှိရလေယူယူရပေါ့နော်မမေဆရာကြီးရှိရအဲ့လိုမျိုးမမေတင်လို့ရှင့်လိုက်တင်တယ်အဲ့လိုမျိုးလိုက်သွားတယ်တောင်းတင်းနေရရင်ပြောရဲကိုကြည့်ရဲ့တချင်းဆိုလို့ရှိရင်အဲ့မှာတောက်လျှောက်တီးရနမရတဲ့ဇံမြက်ရှိအဲ့တချင်းကိုကြည့်ရဲ့တချင်းဆိုလို့ရှိရင်ပူကြရညောင်းညောင်းမညောင်းညောင်းမတီးရဆိုတီးစီရဲ့တချင်းနေကြလို့ရှိရင်မမေကအတီးကိုအရင်ပိုင်အောင်တင်မိရပေါ့နော်ပြီးတော့မှအဆူတက်တက်ကျင့်တယ်အတန်ထွက်ကူပြီးတော့မှတမျိုးနှစ်ခုပေါင်းပြီးတော့တွဲပြီးတော့လေ့ကျင့်ပြရပေါ့နော်ဆိုတီးနဲ့ဆိုလို့ရှိရင်ဆိုတီးပဲဆိုရင်လက်လေ့ကျင့်ကမပါဘူးဆိုတော့ဆိုတင်းနဲ့ဆိုလို့ရှိရင်ဆဲဖို့ပေါ့နော်။နည်းဆဲဖို့။ချန်တရာတီရာတာရာပေါ့ရှင်ဝေပါပေါ့လို့ရှင်။မြစုမုံမြူမာဝေကင်အခုကမိတာဖြစ်မှလမ်းဆက်မဖြစ်အင်ဒိုနီးရှား။နောက်ရှိတီရာ။နောက်အတီးပဲတီရာဆိုလို့ရှင်ကျိုးကန်တချင်းတပုတ်ကအတီးပဲပေါ့နော်။အဲ့တော့စက်တက်ဖို့။ဆိုတီးပဲဆိုဆဲဖို့ပေါ့နော်။အဲ YouTube ရယ် Facebook ရယ်ပေါ့နော်။အဲ့မှာ YouTube ဆိုလို့ရှိရင်အင်္ဂလိပ်လိုပဲရိုက်ထည့်ပေးပါနော်။တင်းစုလွယ်မမင်းနာမည်ပေါ့နော်။နောက်ပြီးတော့ Facebook မှာကြာလို့ရှိရင်စောင်းတင်းစုလေးရေးချင်းမှုလိုရိုက်ထည့်ပေးလို့ရှိရင်ပေါ်ရပေါ့နော်။နောက်မမေကအဲ့လိုအလှလက်နေပြီးတော့လေအဲ့ Facebook မှာမမေကြင်ညာပေးရမကြင်ညာပေးလို့ရှိရင်အဲ့မှာအဲ့ကြင်ညာပေးရအကောင့်မှာပြီးတော့သွားပြီးတော့ကိုနမေလိမ့်စာအဲ့လိုအချက်လက်တွေဟိုကလေနေလိမ့်မယ်ပေါ့အားလေးဖြည့်လို့ရှိရင်မဲဝင်နိုင်လို့ရတယ်ပေါ့နော်။သူကတခါလေးကစောင်းလာတင်မယ်ဆိုပြီးတမင်းနဲ့ဆက်ပစ်တာများတချို့ကြတော့စောင်းမဲတင်သွားတူတူလဲဆော့ရပေါ့နော်တချို့ကတမင်းနဲ့တင်နေတယ်ပြောတာတမင်းနဲ့ဆော့ခြင်းလို့အဲ့လိုမျိုးလေးရှိတယ်ပေါ့နော်